ပြောကြရမှာပေါ့ဘုရားရှင်ကြီးရဲ့အရေးကြိုက်ရပါဘူးပြီးဆုံးမှာဒီသူရှင်းရကြတော့ဒီသူ့ရဲ့အဲ့တရှင်းကိုကျွန်တော်ဘုမာစပြီးတော့နားထောင်ပြကြတယ်ဆိုကျွန်တော်တက္ကသိုလ်စာလမ်းတွေရိုက်တဲ့အချိန်မှာအာကော်မလေးကိုကျွန်တော်ပြန်ပြီးတော့မချစ်ဘူးပေါ့နော်စာလမ်းထဲမှာကျွန်တော်ပြန်မချစ်တော့ကျွန်တော်အဲ့တရှင်းလေးကိုဆိုဖွင့်ပြီးဆိုးရတာပေါ့နော်အဲ့စာလမ်းလေးကိုရိုက်နေတဲ့အဲ့တရှ
ဝါစာတန်လေးရတယ်တော်တော်လေးပဲရှိတယ်ဟိုအရင်တော့ကြိုက်လို့နားထောင်ကြည့်ရတာဟုတ်ဘူးဒါပေမဲ့အဲ့လိုမျိုးတက်ဆောင်ကြည့်တော့မှတော်တော်ကြီးကိုရင်ထဲထိတော့လေဟုတ်အဲ့တော့ပြန်စမ်းတယ်တော့ကျွန်တော်လည်းတစ်ခါမှအလွန်ချင်းလေးကိုကောက်တော့ကောင်းမဆိုဘူးဆိုပြီးတော့မှ low low five ပုံစံမျိုးလေးပြန်ဆိုကြည့်ရပါတော့ကျွန်တော်လည်းတွေ့ပါရဲ့ဘာလို့လဲဆိုကျွန်တော်ကလည်းဒီ comment တွေဟိုရယ်ဆိုလို့ရှိရင်မဖက်တဲ့အရှိပါဘူးကျွန်တော်ကဒီဘူးတော့လူတွေကပြောနေကြလေကောင်းတာပြောရလားဆိုးတာပြောရလားပေါ့နော်ကောင်းကောင်းဆိုဆိုကျွန်တော်အကုန်လုံးသိတယ်ပေါ့အတိအကျတော့ဒီကူကဆဲစီဖြစ်စီဟိုကောင်းတာပြောစီဖြစ်စီပေါ့နော်အကုန်လုံးကျွန်တော်ဝင်ကြည့်တယ်တစ်ခုချင်းဝင်ဖတ်တယ်ပေါ့နော် like မတုတ်တာရှိတယ်အကုန်ဝင်ဖတ်တယ်ဖတ်ပြီးတော့ကျွန်တော် okay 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 ဒီလိုဆိုပြောတယ်ပြောကောင်းတယ်ဆိုချင်မှတ်လိုက်တယ်အဲမကောင်းတာကြီးပြောလို့ရှိရင်ကျွန်တော်ကတော့ဒါကတော့အခုတချို့ကျွန်တော် reply ပြန်ပြီးရည်လေးနေအကိုတွေတိမထင်ပါနဲ့ okay မျိုးတော့လာပြီးတော့ဒီ page မှာလာပြောရပါတော့ပြောရဆိုရင်တချင်းနဲ့လည်းဘာမှမဆိုင်ဘူးဒီတိုင်းကို you know like ဒီတိုင်းကို negative စကားလာပြောရပါအဲ့လိုပြောလို့ရှိရင်ကျတော့ကျွန်တော်ဘက်ကဘယ်လိုတုံ့ပြန်လဲဆိုတော့ okay problem မျိုးဒီခုတကလာပြီးစကားပြောပြီးတော့ကျေးဇူးများရတင်ပါတယ်ဘယ်မကြိုက်လို့မကြိုက်တယ်လို့ဖြစ်သွားလို့ရှိရင်တော့ကျွန်တော်ဘက်ကတောင်းပန်ပါတယ်ပေါ့နော်ဒါကတော့ကျွန်တော်တကယ်စိတ်ရင်းမှလည်းကျွန်တော်လည်းပြောပြလိုက်တယ်ပြောပြလိုက်တဲ့အချိန်မှာလည်းဟိုတခုတကယ်ဝမ်းသာကြကောင်းတာဘာလို့ပြင်ပြင်ရလဲဆိုတော့အဲ့လိုကျွန်တော်ပြောလိုက်တဲ့အချိန်မှာဘလို့ကဩဒီလိုမျိုးပြင်ပြီးတော့ reply ပြင်ပြီးတယ် idea ပေးတာကိုလက်ခံအတွက်ရေးစားပါတယ်ပေါ့နော်အဲ့လိုမျိုးဟာလည်းပြင်ရရှိကျွန်တော်ပို့ပြောရပေါ့နော်ပုံမှန်လာပြီးပြောတဲ့အဲ့လိုပြင်ကောင်းအောင်ပြောမယ်လို့ဆိုတော့တို့ဘက်ကလည်းလက်ဆက်ပို့ကောင်းအောင်ပြတော့ပြန်ပြပေါ့နော်သူအဲ့ညီလေးလည်းကိုယ့်ကိုတိမထင်ပါနဲ့တော်တော်များပါပဲအဲ့လိုမျိုးဆိုတော့ကျွန်တော်လည်းပုံပြီးဝမ်းသာနည်းနည်းလေးတော့ feeling တခုမျိုးကျွန်တော်ဖြစ်တာပေါ့နော်ဘယ်လိုလဲတော့မပြောတတ်ဘူး6 1နဲ့ကတော့မဟုတ်ဘူးစိတ်မကောင်းဖြစ်တာလည်းမဟုတ်ဘူးဒါပေမဲ့တမျိုးနဲ့ပြောရလို့ကျွန်တော်ဒီဘယ်နော်တည်တည်ချာချာဟိုစိတ်ထည့်ပြီးတော့တေချာတွေးပြီးတော့မှဒါလေးတော့ကျွန်တော်ဘယ်နော်ပြည့်တဲ့ပြောကြတယ်ဒီချိုးကြတော့ကျိုးပြီးတယ်ဆိုရင်မြင်တယ်ကောက်လို့ရတဲ့သင်းပုံစံဖြစ်နေဒီသချီးလေးချက်လုံးဝအဆွေးလေးပေါ့နော်အဆွေးလေးဒီတခြားလေးတော့ပြောတီပီရရှင်ကြတော့လည်းအဲ့လိုမျိုးပြောတာပေါ့အဲ့ကြောင့်လည်းကျွန်တော်နည်းနည်းစေတမှမမြင်ဖြစ်တာပေါ့ဒါပေမဲ့တချင်းကိုဖြည့်စီရတော့မဟုတ်ပါဘူးဒါတကယ်လည်းဒီတချင်းကအရန်ကိုကြိုက်လို့ကျွန်တော်ခက်ဖို့ပြန်ဆူတာပါဒါလေးပါပဲအားရတာတော့မရှိဘူးအားရတာတော့ဖြစ်ဘူးဒါပေမဲ့ဘာဖြစ်လဲဆိုတော့ဟိုကျွန်တော်တေချာကျွန်တော်ဒီအချိန်နဲ့အာရုံနဲ့အများကြီးထဲထားတဲ့အရာမျိုးပေါ့နော်ဟုတ်တချို့ဆိုလို့ရှိရင်now number 1 ကျွန်တော်တင်ထားတဲ့ဟာမျိုးဒီလိုဒါပြောတဲ့ဟာလေးအဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်လည်းတော့စိတ်တမနည်းတတိကောင်းနည်းနည်းဖြစ်တာပေါ့နော်အဲ့လိုပေါ့ဟုတ်တယ်ဒါပေမဲ့စိတ်တခါတော့စိတ်ညစ်တာတော့မရှိဘူးဒါလို့ဆိုကျွန်တော်ကဒီပေါ့ဝမ်းတာလေတချို့ဘာလို့ဆိုတချို့ပြိတ္တတွေလည်းအရင်ကြိုက်တာပေါ့အရင်ကြိုက်တဲ့ပြိတ္တတွေရှိရတဲ့အတွက်ကျွန်တော်ကတော့တော့ပြောတယ်ဝမ်းတာလေဆက်ပြီးတော့လည်းချပြတ်ပေါ့ဟုတ်ဒါတော့ကျွန်တော် user ကျတော့ဒီ
ဒီမှာတော့ကိုယ့်ရဲ့ opinion နဲ့ကိုရှိကြပါတယ်ကို idea နဲ့ကို viewpoint နဲ့ကိုရှိကြတယ်အဲကြိုက်တဲ့သူကတော့ကြိုက်မယ်ကြိုက်တော့မကြိုက်ဘူးဟိုမကြိုက်လို့ဒီကုတကလာပြောရတဲ့သူလည်းရှိရပါလားအဲ့အတွက်လည်းသူဒါလည်းသူတို့ပြောပိုင်မှုရှိရပါလားကျွန်တော်အဲ့ဒါကိုအပြည့်လည်းမမြင်ဘူးတောင်ပြောနေလို့လည်းမပြောဘူးဘာလို့လဲဆိုတော့ကျွန်တော်လည်းတခုမကြိုက်ဘူးကျွန်တော်လည်းတစ်ခါတည်းချင်းပြောမိပါတယ်ဆိုတော့ညအဲကြိုက်တဲ့သူတွေကတော့ကျွန်တော်အများကြီးပြပါတယ်နော်လေတေဘောကလည်းရှိပါတယ်ကျွန်တော်ကပ်ပလက်ရှိရတော့ original ရှိလေးရှိပါတယ်ကျွန်တော်ကတော့နောက်စနခါတော့ဗောနော်ကျွန်တော်ဒီလိုရလို့သိပါတယ်နားလို့သိပါတယ်ဒီ cover song တပိုးလောက်ပြောဆိုတော့ကျွန်တော်အရင်ကြိုက်တဲ့ချင်းလို့ပါဒါလေးကတော့အဲတော်တော်များလေးသိကြမှဖြစ်မှာတဲ့ရှင်းလေးဟိုဒါပေမဲ့ခုတော့ကျွန်တော်ပြောသေးဘူးအဲ cover song တပိုးတော့ဆိုလို့ရှိသေးတယ်ဒါပေမဲ့ဒီချာထဲမှာကျွန်တော်အခုရိုက်နေတဲ့ video လေးကတော့ဗာလဲဆိုတော့ဒီကတော့ဒီ Billy Eilish ကဒါမြန်မာသရှင်ရေးမယ်ဆိုရင်ဘယ်လိုဖြစ်မလဲဆိုပြီးလို့လေးပါ comment လို့ message လို့လာတယ်မထင်ပါဘူး Okay အဲ့တော့ဘယ်လောက်တင်ပါလဲအဲ့ကျွန်တော် Tuesday တင်ပြပါလား Okay အခုလက်ရှိတော့ကျွန်တော်ဒီလိုလည်းတော့စေဒီသရှင်ဟိုတပုတ်တင်နေပါတော့ဗီဒီယိုလေးသရှင်တည့်ရဲ့ဗီဒီယိုလေးကိုရိုက်နေပါတယ်အဲ့လိုဆိုတော့ဘုသလောကဒီပုံတင်တခြင်းတင်တော့ပြည်သူတွေတို့များအဲ့လိုမျိုးလေးကြိုက်ရပါတော့ကြည့်ရတယ်မိုက်တယ်တဲ့ဆိုတော့ပြဟိုတက်တောင်းဆိုတော့အဲ့လိုမျိုးဟိုဘယ်လိုမှ tutorial ပုံစံမျိုးလေးအခုရိုက်ပြီးတော့ရိုက်နေပါတော့ကျွန်တော်ဒီဟိုကျွန်တော်နည်းနည်းဒီ negative ပြောတဲ့သူတို့များတော့ကျွန်တော်ဒီ video လေးတင်ပြရပါတော့ပုံတင်ဆက်ပြီးတော့ကျွန်တော်တင်ပြရဲ့ကျွန်တော်လည်းကျွန်တော်ဒီရမ်းမဲ့သချင်းတွေကိုလွတ်ချင်တယ်ရှော့လို့လည်းထင်ပါသလိုပေါ့ကျွန်တော်ဘောင်းလေးသချင်းကိုတင်တဲ့အချိန်မှာလည်းကျွန်တော်ဒီအဲနောက်ွယ်မှာပေါ့နော်သချင်းတစ်ပုဒ်ကိုကျွန်တော်စဉ်းစားဆိုလို့ရှိရင် procedures တွေကိုပဲထိကျွန်တော်ဘယ်ကနေပြဘလို့ယူရတယ်အဲဘောင်းတည်းရဲ့ feeling ပျောက်သွားဘူးအဲ့လိုမျိုးလေးကြီးကျွန်တော်အများကြီးလုပ်ရပါတယ်ဒီသချင်းပြည့်စုံပါစေသချင်းစားဆိုတော့အဲ့လိုပဲအများကြီးစဉ်းစားရတယ်ဒီသူ့ရဲ့နှကိုဒီမှုလေးမပျောက်သွားအောင်သူ့ရဲ့ tempo လေးကိုလည်းထိန်းထားရတယ်ပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တော့ကျင်တဲ့ဘက်ကကျတော့low fiber ကိုကြားချင်တာဒီ base guitar လေးနဲ့ဟိုလုံးဝ board တစ်ခုမှထိုင်ပြီး copy board တစ်ခုမှထိုင်ပြီးတော့နားထောင်ပြီးဆွေးလို့ရမယ့်သချင်းလေးပေါ့နော်ဟုတ်ကဲ့အဲ့လိုမျိုးလေးကြားချင်တာပေါ့ဆိုတော့ကျွန်တော်နဲ့ကျွန်တော်တကယ်ချင်းဟိုကိုရဲနဲ့ကျွန်တော်တီးလိုက်တဲ့ဒီ base လေးနဲ့တော်တော်မိုက်တင်ပါတယ်မိုးရွာလို့ရှိရင် feeling နဲ့နားထောင်ကောင်းတယ်ပေါ့နော်အဲ့လိုမျိုးလေးကြားချင်တာပေါ့တကယ်လည်းရောက်သွားပါအဲကျွန်တော်မာဂျင်နာတော့ဗောနော်ဒီအညီရောညီမရောပြည်သူတွေအကုန်လုံးဗောနော်ကျွန်တော်ပြည်သူတွေအကုန်လုံးstay safe ကျန်နေလို့ရှိရင်တော့အပြင်လုံးဝမဖြစ်မနေသွားမယ်ဆိုတော့ကြောက်ဗောနော်သွားလို့ရှိရင် peace site ပါဗော master ပါဗောနော်တကယ်သွားချင်မလို့ဆိုလို့ရှိရင်အိမ်မှာပဲနေကြပါ peace site ပါပြီးလို့ရှိရင်ဒီကျွန်တော်များပြောချက်တူပဲသတင်းမားတွေအခုဖြစ်တယ်ဗောနော်အခုကျွန်တော်လည်းကြားနေရဆိုတော့သတင်းမားတွေရှိတယ်တချို့ကြလည်းတရင်မှလည်းတရင်မှလည်းရောပြီးရောယုံကြည်တဲ့အလိုမျိုးအဲ့လိုဖြစ်နေတယ်နော်ဆိုတော့အများကြီးလက်သိပ်ပြီးစိုးမိနေတာပါနဲ့အဲ့လိုအရင်ကြီးလည်းမစိုးပါဘူးအရင်ကြီးလည်းမစိုးရောဘူးနော်ပုံပုံအေးစေးလေးအိမ်မှာပဲနေလို့ရှိဘာမှမဖြစ်ပါဘူးအပြောင်းရှင်းစီကနေပြီးတော့စားတဲ့ပြဿနာဆိုတော့ဒီတော့ like အိမ်မှာပေါ့အေးစေးနေလို့ရှိတယ်ပေါ့ဆိုတော့ please အိမ်မှာပဲနေကြပါအဲကျွန်မပြန်ဆိုင်ကြပါပြီးလို့ရှိရင်စေးပါလေဆိုလို့ရှိရင်လည်းပေါ့နော်ဒီဟိုဒီမှာနေမကောင်းဆိုရင်အဲ့လိုပါရာစီတမောနဲ့ဗမီတောအမျိုးအရင်မတော့လည်းပေါ့နော်အဲ့ဒါတောင်းမယ်ဗီတာမင် C ကိုဗီတာမင် C ကိုအမြဲတမ်းဖြည့်အောင်နေပါဦးပေါ့နော်အဲ့လေးမှာ